ပခောက်ကူမြို့နယ်မှာအော်တိုဘာ၁ရက်နေ့ကနေ၅ရက်နေ့အတွင်းကိုဗစ် -19 ပိုးတွေ့သူ50ကျော်ရှိခဲ့ပြီးအဆိုပါပိုးတွေ့သူတွေက3ဦးသေဆုံးခဲ့တယ်လို့သိရပါတယ်။ကိုဗစ်ပိုးတွေ့သူတွေကဆေးကုသမှုခံယူနေစဉ်အသက်80လအရွယ်မိန်းကလေး2ဦးနဲ့အသက်60ကျော်အမျိုးသမီး2ဦးတို့အော်တိုဘာ၈ရက်နေ့ကသေဆုံးခဲ့ပြီးအသက်50ကျော်အမျိုးသမီး2ဦးဟာအော်တိုဘာ14ရက်နေ့ကသေဆုံးခဲ့တယ်လို့သိရပါတယ်။ပခောက်ကူဆေးရုံနဲ့မြစ်ခြေဆေးရုံတွေမှာရှိတဲ့အထူးကျမှတ်ကုသဆောင်တွေမှာဆေးကုသမှုခံယူနေသူ19ဦးကျန်ရှိပြီးအမျိုးသား10ဦးနဲ့အမျိုးသမီး11ဦးဖြစ်တယ်လို့သိရပါတယ်။ပခောက်ကူမြို့နယ်အတွင်းအော်တိုဝါ15ရက်နေ့ကိုဗစ်ဆေးဆေးမှုမှာပိုးတွေ့ရှိသူ9ဦးရှိပြီးအခုလအတွင်းပိုးတွေ့လူနာအများဆုံးနှစ်ဖြစ်ခဲ့တယ်လို့သိရပါတယ်။ပခောက်ကူမြို့နယ်မှာပြီးခဲ့တဲ့စက်တင်ဘာလအတွင်းကိုဗစ်ပိုးတွေ့သူ10ဦးရှိပြီးအဲ့ဒီသူတွေကအသက်53နှစ်အရွယ်ရောဂါအခမ်းရှိသူအမျိုးသား2ဦးသေဆုံးခဲ့တယ်လို့သိရပါဗျ။ပခုတ်ကူမြို့နယ်မှာအခုနှစ်ဇန်နဝါရီလကနေအောက်တိုဘာ15ရက်နေ့အထိကိုဗစ်ပိုးတွေ့သူ450ကျော်ရှိပြီးအဲ့ဒီသူတွေက19ဦးသေဆုံးခဲ့တယ်လို့သိရပါဗျ။